မင်္ဂလာပါခင်ဗျာ Victory Ground အင်္ဂလိပ်စာပညာဒါနသင်တန်းမှာအားလုံးကိုကြိုဆိုပါရစေအင်္ဂလိပ်စာသင်ခန်းစာများကို Victory Ground မှာလာရောက်၍အခမဲ့လေ့လာနိုင်ပါတယ်ဒီနေ့ဆရာတို့အခြေခံအင်္ဂလိပ်စကားပြောပုံစံလေးတွေကိုဆက်လက်ပြီးတော့လေ့လာမှတ်သားကြရအောင်ဒီနေ့ပထမဆုံးသုံးမဲ့အသုံးလေးကတော့ it pays ဆိုတဲ့အသုံးလေးဖြစ်ပါတယ်it pays ဆိုတဲ့အသုံးလေးရဲ့အဓိပ္ပာယ်ကမြန်မာလို့အကျိုးရှိတယ်ပေါ့တခုခုကလောက်ရတာအကျိုးရှိတယ်ဒါလောက်ရင်အကျိုးရှိတယ်လို့အဲ့လိုပြောချင်တဲ့အခါရေးချင်တဲ့အခါမှာသုံးလို့ရတဲ့အသုံးလေးဖြစ်ပါတယ်သူကိုဆရာတို့မှတ်မိလွယ်အောင်နမူနာစာကြောင်းလေးတွေနဲ့လေ့လာမှတ်သားကြည့်ကြရအောင် Read this book it pays ဒီစာအုပ်ကိုဖတ်ကြည့်အကျိုးရှိတယ်အဲ့တော့ it pays အကျိုးရှိတယ်နောက်တစ်ကြောင်းကြည့်ကြအောင် Study English it pays အင်္ဂလိပ်စာကိုလေ့လာထား it pays အကျိုးရှိတယ် Attend this class it pays ဒီသင်တန်းကိုတက်ကြည့်အကျိုးရှိတယ်နောက်ထပ်ဆက်လက်ပြီးတော့နမူနာစာကြောင်းလေးတွေကိုဆက်ပြီးတော့လေ့လာမှတ်သားကြည့်ကြမယ် Buy this book it pays ဒီစာအုပ်ကိုဝယ်ထား it pays အကျိုးရှိတယ် Watch this movie it pays ဒီစကားကိုကြည့် it pays အကျိုးရှိတယ် Practice meditation it pays Practice meditation ဆိုတာတရားထိုင်တာပါအဲ့တော့တရားထိုင်မှာ it pays အကျိုးရှိတယ်ဒီတော့တစ်ခုခုလုပ်ဒါကိုလုပ်အကျိုးရှိတယ်လို့ပြောချင်တဲ့အခါရေးချင်တဲ့အခါမျိုးမှာသုံးရမယ့်အသုံးလေးက it pays ဆိုတဲ့အသုံးလေးဖြစ်ပါတယ်ဒီအသုံးလေးတွေကိုလည်းပဲနမူနာကိုယ်ပိုင်ဝကြလေးတွေတိဆောက်ပြီးတော့စကားပြောတဲ့နေရာမှာရောစာရေးတဲ့နေရာမှာရောကြိုးစားပြီးတော့ရေးပါပြောပါနောက်အသုံးတစ်ခုကသူ့ရဲ့ negative เนาะအကျိုးမရှိဘူးလို့ပြောချင်တဲ့အခါမှာသုံးရမယ့်အသုံးလေးက it doesn't pay အဲ့တော့ it doesn't pay ဆိုတဲ့အဓိပ္ပာယ်ကတော့အကျိုးမရှိဘူးဒါကိုမလုပ်နဲ့အကျိုးမရှိဘူးအဲ့လိုပြောချင်တဲ့အခါရေးချင်တဲ့အခါမျိုးမှာသုံးရမယ့်အသုံးလေးက it doesn't pay သူ့ကိုလည်းပဲနမူနာစာကြောင်းလေးတွေနဲ့ဆက်လက်ပြီးတော့လေ့လာမှတ်သားကြည့်ကြရအောင် Don't do it it doesn't pay အဲ့ဒါကိုမလုပ်နဲ့အကျိုးမရှိဘူး it doesn't pay အကျိုးမရှိဘူး Don't speak ill of others it doesn't pay သူတော်ဘာအတင်းမပြောနဲ့အကျိုးမရှိဘူးအဲ့တော့ speak ill of others ဒီသူတော်ဘာအတင်းကိုပြောသည်သူတော်ဘာမကောင်းကြောင်းပြောသည်လို့အဓိပ္ပာယ်ရရှိပါတယ်ဒီတော့သူရဲ့အဓိပ္ပာယ်က don't speak ill of others သူတော်ဘာအတင်းမပြောနဲ့ it doesn't pay အကျိုးမရှိဘူး don't argue with him it doesn't pay သူနဲ့တော့မငင်းနဲ့အကျိုးမရှိဘူးအဲ့တော့တခုခုဒါလုပ်ရင်အကျိုးမရှိဘူးလို့ပြောချင်တဲ့အခါရေးချင်တဲ့အခါမှာသုံးရမယ့်အသုံးလေးက it doesn't pay ဖြစ်ပါတယ်ဒါကိုလည်းပဲကိုယ်ပိုင်ဝကြလေးတွေနဲ့ပြောကြည့်ပါရေးကြည့်ပါနောက်အသုံးတစ်ခုကတော့ no use plus verb ing ဖြစ်ပါတယ်သူရဲ့ရှေ့မှာထည့်ခြင်းရင်တော့ it is ကိုထည့်ပေးရပါတယ်ဒီတော့ no use plus verb ing ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်လဲအလကားပဲဒါလို့လဲအလကားပဲလို့ပြောချင်တဲ့အခါမှာပေါ့နော်ရေးချင်တဲ့အခါမှာသုံးရမယ့်အသုံးလေးက it is no use plus verb ing ဖြစ်ပါတယ်သူ့ကိုလည်းပဲမှတ်သားရလွယ်ကူစေရန်အတွက်ဆရာတို့နမူနာစာကြောင်းလေးတွေနဲ့ဆက်လက်ပြီးတော့လေ့လာမှတ်သားကြည့်ကြရအောင် Don't do it
it is no use doing အဲ့ဒါကိုလုပ်မနေနဲ့လုပ်လေအလကားပါပဲ it is no use doing လုပ်လေအလကားပဲ don't go there it is no use going အဲ့ဒီကိုသွားမနေနဲ့သွားလေအလကားပါပဲ it is no use going သွားလေအလကားပါပဲ don't wait for him it is no use waiting သူကိုစောင့်မနေနဲ့စောင့်လေအလကားပါပဲ it is no use waiting စောင့်နေလေအလကားပဲဒီတော့တခုခုဒါလုပ်လေအလကားပါပဲလို့ပြောချင်တဲ့အခါရေးချင်တဲ့အခါမှာသုံးရမယ့်အသုံးလေးက it is no use plus verb ing ဖြစ်ပါတယ်နောက်အသုံးတစ်ခုကိုဆက်ပြီးတော့လေ့လာကြည့်ကြရအောင်အဲ့ဒါလေးကတော့ up to you ဆိုတဲ့အသုံးလေးဖြစ်ပါတယ်ရှေ့မှာဆက်ချက်နဲ့ဘက်ကိုထားမယ်ဆိုရင်တော့ it is ကိုထားရပါတယ် up to you ရဲ့နောက်မှာ to plus verb လိုက်ပေးလို့ရပါတယ်သူ့ရဲ့အဓိပ္ပာယ်ကမင်းပေါ်မှာမူတည်တယ်တခုခုလုပ်တဲ့အခါမှာဒါကတော့မင်းအပေါ်မှာမူတည်ပါတယ်လို့အဲ့လိုပြောခြင်းတဲ့အခါရေးခြင်းတဲ့အခါမှာသုံးရမယ့်အသုံးလေးက it is up to you to bless verb ဖြစ်ပါတယ်သူ့ကိုလည်းပဲနမူနာစာကြောင်းလေးတွေနဲ့မှတ်သားရလွယ်ကူစေရန်အတွက်လေ့လာမှတ်သားကြည့်ကြရအောင် it is up to you to be successful in life ဘဝမှာအောင်မြင်ဖို့ဆိုတာမင်းပေါ်မှာမူတည်တယ် it is up to you မင်းပေါ်မှာမူတည်တယ် to be successful in life ဘဝမှာအောင်မြင်ဖို့ဆိုတာနောက်တစ်ကြောင်းကြည့်အောင် it is up to you to change your dream into reality မင်းရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ဖို့ဆိုတာမင်းပေါ်မှာမူတည်တယ်အဲ့တော့ဒီစာကြောင်းမှာ change into reality ဆိုတာကတော့တခုခုအကောင့်ထဲပေါ်တာပေါ့နော်အဲ့လိုအခါမျိုးမှာသုံးလို့ရပါတယ် it is up to you to change your dream into reality နောက်တစ်ကြောင်းသုံးကြည့်အောင် it is up to you to win her love သူမရဲ့အချစ်ကိုရဖို့ဆိုတာမင်းပေါ်မှာမူတည်ပါတယ်ဒီမှာ win her love ဆိုတာသူမရဲ့အချစ်ကိုရရှိသည်ဆိုတဲ့ဘတ်အသုံးဖြစ်ပါတယ် it is up to you to win her loveဒီတော့တခုခုလုပ်တဲ့အခါမှာဒါကတော့မင်းပေါ်မှာမူတည်ပါတယ်လို့အဲ့လိုပြောခြင်းတဲ့အခါရေးခြင်းတဲ့အခါမျိုးမှာသုံးရမယ်အသုံးလေးက it is up to you to bless verb ဖြစ်ပါတယ်နောက်အသုံးကဒီအသုံးပါပဲနောက်မှာ to plus verb မထည့်ဘဲနဲ့လည်းသုံးလို့ရတယ် it is up to you အဓိပ္ပာယ်ကတော့မင်းသဘောပဲတဲ့တရားရောကဒါငါလုပ်ချင်တယ် it is up to you မင်းသဘောပါပဲငါဒါစားခြင်းနဲ့ it is up to you မင်းသဘောပါပဲစာအဲ့လိုအဓိပ္ပာယ်ရပါတယ်တို့လည်းနမူနာစာကြောင်းလေးတွေနဲ့ဆက်လက်ပြီးတော့လေ့လာမှတ်သားကြည့်ကြရအောင် can I follow with you အဲ့တော့ဒီမှာကောင်းမလေးကမေးလိုက်တယ်နော်မိကွန်းလေးကကျမရှင်နဲ့လိုက်ခဲ့လို့ရမလားတဲ့အဲ့တော့ကောင်းမလေးကမေးလိုက်တော့ကောင်းလေးကဘယ်လိုဖြေလဲ it is up to you မင်းသဘောပဲလိုက်ရင်လည်းလိုက်ခဲ့ပေါ့နော်အဲ့လိုအဓိပ္ပာယ်ရပါတယ်နောက်ထပ်ဥပမာလေးတွေကြည့်ကြရအောင်ကောင်းမလေးကပြောတယ် I want to buy it ကျမဒါလေးကိုဝယ်ချင်တယ်ဝယ်ချင်လိုက်တာအဲ့လိုပြောလိုက်တယ်ဒီတော့ကောင်းလေးကပြောလိုက်တယ် it is up to you မင်းသဘောပဲနောက်ထပ်ဆက်ပြီးတော့ကြည့်ကြရအောင်ကောင်းမလေးကပြောတယ် I have to leave you ကျမရှင်ကိုထားခဲ့ရတော့မယ်ကျမရှင်ကိုထားခဲ့ရတော့မယ်တဲ့ကောင်းမလေးကပြောတယ်အဲ့တော့ကောင်းလေးကပြန်ပြောတယ် it is up to you မင်းသဘောပဲငါ့ကိုထားခဲ့ရင်လည်းထားခဲ့ပေါ့နော်အဲ့လိုအတိတ်ပဲရပါတယ်ဒီတော့မင်းသဘောပဲမင်းစိတ်ကြိုက်ပဲအဲ့လိုပြောချင်တဲ့အခါမှာသုံးလို့ရတဲ့ pattern လေးဖြစ်ပါတယ်အဲ့တော့မင်းသဘောပဲလို့ပြောချင်တဲ့အခါရေးချင်တဲ့အခါမှာသုံးရမယ့်အသုံးလေးက it is up to you it is up to you မင်းသဘောပဲဒီအသုံးလေးကိုလည်းပဲစကားပြောတဲ့အခါမှာဖြစ်စေစာရေးတဲ့အခါမှာဖြစ်စေကြိုးစားပြီးတော့ပြောကြည့်ပါရေးကြည့်ပါဒါမှသာလေရင်ဒီအသုံးလေးတွေဟာမှတ်မိမှာဖြစ်ပါတယ်နောက်အသုံးတစ်ခုကတော့ far from it ဆိုတဲ့အသုံးလေးဖြစ်ပါတယ်
far from it ဆိုတဲ့အသုံးလေးကတော့ way they ဘန်းစကားနဲ့မြန်မာဘန်းစကားနဲ့ပြောမယ်ဆိုရင်တော့အခုခေတ်လူငယ်တွေသုံးနေကြတဲ့အသုံးလေးရှိတယ်ဆူတောင်းလေမဖြစ်နိုင်တဲ့ဟာကိုမဖြစ်နိုင်ဘူးလို့ပြောတဲ့အခါမှာသုံးတဲ့အသုံးလေးဖြစ်ပါတယ် far from it သူ့ကိုလည်းပဲသုံးကြည့်ရအောင်အဲ့တော့ကောင်းလေးကမေးလိုက်တယ် Do you love me မင်းငါ့ကိုချစ်လားဒီတော့ကောင်းမလေးကဘယ်လိုပြန်ဖြေလဲ Far from it with the ဆူတောင်းလေအဲ့လိုပြန်ဖြေလိုက်ပါတယ်အဲ့တော့ဒီနေ့ essential English speaking patterns အခြေခံ English စကားပြောပုံစံလေးတွေကိုဆရာတို့လေ့လာလိုက်တာ it pays ဆိုတဲ့အသုံးလေးရဲ့ it doesn't pay ဆိုတဲ့အသုံးလေးရဲ့ it is no use plus verb ing အသုံးရဲ့ it is up to you to plus verb 1အသုံးလေးရဲ့နောက်ဆုံးတစ်ခုကတော့ far from it ဆိုတဲ့အသုံးလေးတွေဖြစ်ပါတယ်ဒီအသုံးလေးတွေဟာဆရာတို့အင်္ဂလိပ်စာရေးဖတ်ပြောမှာအထောက်အကူပြုလိမ့်မယ်လို့မျှော်လင့်မိပါတယ်အထောက်အကူလည်းဖြစ်ပါစေခင်ဗျာ